ပရိသတ်များအားလုံးမင်္ဂလာပါရှင်။နေ့စဉ်ထောင်းလွှင့်တင်ဆက်ပေးနေတဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားရမှာဖြစ်ပါရဲ့ရှင်။ဩဂုတ်လ28ရက်နေ့မနက်9:45မိနစ်ချိန်ကယ်ဖာနာဝမ်ဂျိုလူကနေတိုင်းလာပြီးတဲ့အရာမင်္ဂလာပင်လယ်အော်အနောက်မြောက်ပိုင်းမှာလေပြင်းနဲ့ရေမောတစ်ခုဖြစ်ပေါ်နေပါတယ်။ကပလီပင်လယ်ပြင်မင်္ဂလာပင်လယ်အော်အနောက်မြောက်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတိမ်ထွန်းနေပြီးတော့ကြံမင်္ဂလာပင်လယ်အော်မှာတော့တိမ်သင့်နေဖြစ်တွနေပါတယ်။မြန်မာနိုင်ငံပေါ်မှာတော့မြောက်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတိမ်ထွန်းနေပြီးတော့ကြံဒေသတွေမှာတိမ်သင့်နေဖြစ်တွနေပါတယ်။ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်မှာမုတ်တုံလေးရအားကောင်းနေပါရှင်။အခုဆက်ပြီးတော့ဩဂုတ်လ28ရက်နေ့အတွက်ခမန်းချက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်။မင်္ဂလာပင်လယ်ော်ရဲ့အနောက်မြောက်ပိုင်းမှာလေပြင်းနဲ့ရေမောတစ်ခုဖြစ်ပေါ်နေပါတယ်။အဲ့ဒီလေပြင်းနဲ့ရေမောဟာပုံမအားကောင်းလာနိုင်ပေမဲ့မင်္ဂလာပင်လယ်ော်ရဲ့ကျင်းမြောင်းတဲ့ရေပြင်းအနေထားကြောင့်ကုန်းတဝက်ရေတဝက်အနေထားသာဖြစ်နိုင်ပါတယ်။ပုံမအားကောင်းလာဖို့အခွင့်အရေးကနည်းပါးပြီးတော့အိန္ဒိယနိုင်ငံရဲ့အရှေ့မြောက်ကုန်းမြေပေါ်မှာသာကုန်းတွင်းလေပြင်းနဲ့ရေမောအဖြစ်နဲ့အနောက်မြောက်ဘက်ကိုရေရှားသွားနိုင်ပါတယ်။လေပြင်းနဲ့ရေမောရဲ့အချိန်ကြောင့်မင်္ဂလာပင်လယ်ော်မှာမုတ်တုံလေးရအားကောင်းလာနိုင်တဲ့အတွက်မုတ်တုံမိုးတွေကမ်းခြေဒေသတွေမှာပိုလာနိုင်ပါတယ်ရှင်။မြမပင်လယ်ပြင်အခြေအနေကတော့မြမကမ်းရိုးတန်းနဲ့ကမ်းလွန်ပင်လယ်ပြင်မှာတခါတရံမိုးသက်လေပြင်းတွေကျန်ရောက်ပြီးတော့လှိုင်းသင်းတရာလေးလှိုင်းကြည့်နိုင်ပါတယ်။လှိုင်းမြင့်တွေကတော့ငါးပင်ရံနေ၈ပေလောက်ထိမြင့်တက်နိုင်ပါတယ်။လေတက်ခံနိုင်မှုခမန်းချက်အနေနဲ့ကတော့မိုးသက်လေပြင်းကျနေတဲ့အချိန်မှာရေပြင်းမြေပြင်လေယာဉ်တနအယူ35မိုင်အထိတက်ခံနိုင်ပါတယ်ရှင်။မိုးရွာသွန်းနိုင်မှုခမဲကျန်နေနေရတော့စကိုင်းတိုင်းအောက်ပိုင်းနဲ့မန္တလေးတိုင်းမှာနေရာကွက်ကြားမိုးထစ်ထုံရနိုင်ပါတယ်။ရှမ်းပြည်နယ်၊ကယားပြည်နယ်နဲ့မကွေးတိုင်းဒေသတွေမှာနေရာကျကျမိုးရွာသွန်းနိုင်ပါတယ်။ချင်းပြည်နယ်နဲ့ AR တိုင်းမှာနေရာဆစ်ဆိတ်မိုးထစ်ထုံရနိုင်ပါတယ်။ကျန်ဒေသတွေမှာတော့နေရာအနှံ့အပြားမိုးထစ်ထုံရနိုင်ပါတယ်ရှင်။မျိုးတော်ရည်ရဲ့မိုးလေဝသခမန်းကျန်နေနေရတော့နေပြောင်းတဲ့နေတိုင်းမှာအမြင့်ဆုံးဘူချိန်33ဒီဂရီစင်တီဂရိတ်အနည်းဆုံးဘူချိန်25ဒီဂရီစင်တီဂရိတ်လောက်ရှိနေပါတယ်။မိုးတစ်ချိန်တစ်ချိန်ထစ်ဆုံးနိုင်ပြီးတော့မိုးရွာဖို့တေချာမိုးက80ရာခိုင်နှုန်းလောက်ရှိနေပါတယ်ရှင်။ရှောင်းကမြနဲ့နေတိုင်းမှာအမြင့်ဆုံးဘူချိန်30ဒီဂရီစင်တီဂရိတ်အနည်းဆုံးဘူချိန်24ဒီဂရီစင်တီဂရိတ်လောက်ရှိနေပါတယ်။ရှောင်းကမှာတော့မိုးအထင်တင်ထစ်ဆုံးနိုင်ပါတယ်။မိုးရွာဖို့တေချာမိုးက100ရာနှုန်းပြည့်ဖြစ်ပါတယ်ရှင်။မန္တလေးမြို့နယ်နီးတွိုင်းမှာအမြင့်ဆုံးဘူချိန်35ဒီဂရီစင်တီဂရိတ်အနည်းဆုံးဘူချိန်26ဒီဂရီစင်တီဂရိတ်လောက်ရှိနေပါတယ်။မန္တလေးမှာတော့နေရာကွက်ကြားမိုးထစ်ထုံရနိုင်ပါတယ်။မိုးရွာဖို့တေချာမိုးက40ရာခိုင်နှုန်းလောက်ရှိနေပါတယ်ရှင်။အခုဆက်လက်ပြီးတော့နေပြည်တော်ရှမ်းကမန္တလေးမြို့ရဲ့တပတ်တင်မိုးလေဝသခမန်းဆက်တွေကိုထုံးလင်းတင်ဆက်ပေးသွားအောင်မှာဖြစ်ပါတယ်ရှင်။ကြည့်ရှုအားပေးကြတဲ့ကျေးဇူးထူးပဲတင်ပါတယ်။ပရိသတ်တွေအားလုံးတဘာဝဘေးအန္တရာယ်ကနေကင်းဝေးနိုင်ကြပါစေရှင်။